မြန်မာ့ຫນွေဦးခရိုနီကယ်မတ်လ29မြင်ကွင်းမွန်ပြည်နယ်ထဲကနောက်ထပ်စစ်မီးကူးဆက်လာတဲ့နေမြေတွင်စစ်အာဏာသိမ်းအပြီးဆန္ဒပြမှုတွေကိုလက်နက်ကင်တပ်တွေနဲ့ပစ်ခတ်နိုင်နေဖန်စီဥပဒေမဲ့ရိုက်နှက်တပ်ဖြတ်မှုတွေဖြစ်ပွားပြီးနောက်တိုင်းသားနေမြေတွေကရောတိုင်းသားမဟုတ်တဲ့ပြည်မနေမြေဒေသတွေကပါအာဏာသိမ်းစစ်တပ်ကိုလက်နက်ကင်ပြီးပြန်လည်ခုခံတိုက်ခိုက်ကြမဲ့လန်းစင်စီကူပြောင်းသွားခဲ့ကြတဲ့2022ခုနှစ်နှစ်လယ်ပိုင်းကစလို့မွန်ပြည်နယ်ထဲကဒေသအတော်များများနဲ့ကရင်ပြည်နယ်ထဲကမွန်လူမျိုးတွေနေထိုင်တဲ့ဒေသတွေမှာလက်နက်ကင်တိုက်ပွဲတွေကြီးကြီးမားမားဖြစ်ပွားခဲ့တာမရှိခဲ့ပါဘူး။မွန်ပြည်နယ်ထဲမှာဒေသအချို့မှာကာကွယ်ရေးတပ်ဖွဲ့ဖွဲ့စည်းကြပေမဲ့အင်အားကြီးတဲ့တိုင်းသားလက်နက်ကင်နေမြေတွေအတွင်လှုပ်ရှားဖို့ဆိုရင်တိုင်းသားလက်နက်ကင်အဖွဲ့တွေနဲ့ပူးပေါင်းမှုသဘောတူညီမှုတွေမရှိခဲ့ရင်လက်နက်ကင်တိုက်ပွဲပေါ်ဆောင်ဖို့ခက်ခဲတာကြောင့်လဲမွန်ပြည်နယ်ရဲ့မြို့ကြီးတွေဖြစ်တဲ့မော်လမြိုင်မူရုံတန်ဖြူစီရဲ့စတဲ့မြို့တွေမှာနှိုင်းရှင်မှုရတိုက်ခိုက်မှုပြစ်ခတ်မှုတွေမရှိသလောက်နေပါခဲ့တာတွေ့ရမှာဖြစ်ပါတယ်မွန်လူမျိုးတွေရဲ့နိုင်ငံရေးပါတီဖြစ်တဲ့မွန်ညီငွေရေးပါတီအနေနဲ့လဲစစ်ကောင်စီနဲ့ထိတ်တက်ရင်ဆိုင်တဲ့လမ်းကြောင်းမျိုးမလျှောက်ခဲ့ပဲထိတွေ့ဆက်ဆံတဲ့လမ်းကြောင်းမျိုးကိုရွေးချယ်ခဲ့တယ်လို့ကောက်ချက်ချမယ်ဆိုချနိုင်တဲ့အနေအထားဖြစ်ပါတယ်မွန်ပြည်သစ်ပါတီမွန်ညီငွေရေးပါတီတို့အနေနဲ့စစ်အာဏာသိမ်းမှုပြီးနောက်ဘယ်လိုရှုမြင်အကဲဖြတ်ပြီးမဟာဗျူဟာနီးဗျူဟာတွေချမှတ်ခဲ့ကြရဲဆိုတာအတိအကျမပြောနိုင်ပေမဲ့အပြင်ပန်းမြင်တွေ့ရတဲ့အချက်လက်တွေအရတော့အာဏာသိမ်းစစ်တပ်စစ်ကောင်စီကိုစစ်ရင်နီးနဲ့ဆန့်ကျင်တိုက်ခိုက်တာမျိုးမဟုတ်ပဲလက်ရှိပုံနေမြဲကြားနေမြဲအနေအထားကိုထိမ့်သိမ်းထားပြီးမိမိတို့ရဲ့စစ်ရေးအင်အားနိုင်ငံရေးစည်းရုံးမှုအင်အားကိုထိမ့်သိမ်းတိစောက်ထားဖို့ရည်ရွယ်တဲ့သဘောလို့ကောက်ချက်ချရင်မှားမယ်မထင်ပါဘူးသို့ပေမဲ့မွန်အမျိုးသားတွေထဲကလူငယ်အချို့ရဲ့အမြင်ပြင်ပကဝေဖန်ပြောဆိုမှုမွန်ပြည်နယ်နဲ့ကရင်ပြည်နယ်ထိစပ်နေတဲ့နေမြေတွေမှာအခြားသောလက်နက်ကိုင်အဖွဲ့အစည်းတွေရဲ့တိုက်ပွဲနဲ့ထိမ့်ချုပ်ဆိုးမိုးမှုတွေပြီးခဲ့တဲ့နှစ်ကျော်အတွင်းဖြစ်ပွားလာနေတာကမတူတဲ့ရှုထောင့်ကနေစဉ်းစားရမယ့်အခြေအနေတွေလည်းပေါ်ထွက်လာတာဖြစ်ပါတယ်ဒီလိုစစ်ရေးနိုင်ငံရေးနောက်ခံအနေအထားမှာမွန်အမျိုးသားလက်နက်ကိုင်တပ်ဖြစ်တဲ့မွန်ပြည်သက်ပါတီအနေနဲ့2018ခုနှစ်ကလက်မှတ်ထိုးထားတဲ့ NCA ဖြစ်ခတ်တိုက်ခိုက်မှုရစေးရေးစာချုပ်အတိုင်းလိုက်နာပြီး2024ခုနှစ်ထိရှိခဲ့ရမှာပြီးခဲ့တဲ့ February လဒုတိယပတ်ကုန်မှာတော့မွန်ပြည်သက်ပါတီခွဲထွက်ခွဲဆိုပြီးမွန်ပြည်သက်ပါတီလက်နက်ကိုင်တပ်ရဲ့ဒုတိယစူးစီချုပ်ပါဝင်တဲ့ခွဲထွက်ဖွဲ့စည်းတဲ့အနေအထားပေါ်ထွက်လာခဲ့ပါတယ်ခွဲထွက်ခဲ့တဲ့အခွင့်အာဏာမွန်ပြည်သက်ပါတီရဲ့နာမည်ကိုပဲပြန်သုံးပြီးကွင်းဆကွင်းပိန်နဲ့စီအာနာရှင်စန့်ကျင်ရေးဆိုတဲ့အသုံးနှုန်းတစ်ခုသာဝိသေသအနေနဲ့ထည့်သွင်းထားတာမွန်ပြည်သက်ပါတီနဲ့နိုင်ငံရေးအရာပုဂ္ဂိုလ်ရေးရတိုက်ခိုက်ပြောဆိုမှုတွေကြီးကြီးမားမားမတွေ့ရပဲနေမြေဆိုးမိုးမှုတတ်မှတ်မှုတွေနဲ့ပတ်သက်လို့လဲကြီးကြီးမားမားပြဿနာပေါ်ထွက်တာခုချိန်ထိမတွေ့ရပါဘူးဒီခွဲထွက်အဖွဲ့ရဲ့စစ်ရေးအရာအမြင့်ဆုံးတာဝန်ရှိသူနိုင်ပညာလေကခွဲခွဲထောင်ပြီးခါစ TVB နဲ့အင်တာဗျူးမှာပြောဆိုရမှာမွန်ပြည်သက်ပါတီရဲ့လက်နက်ကင်တပ်ကိုတနေ့ကျပြည်နယ်လုံးချုံရေးတပ်ဖြစ်သုံးမဟုတ်ပြည်နယ်ဆောင်တပ်ဖြစ်ပုံစံသွားချင်တာဖြစ်ပြီးလက်ရှိစကောင်စီရဲ့သဘောထားလမ်းစဉ်နဲ့အဲ့လိုအနေအထားမျိုးရရှိမှာမဟုတ်လို့လက်နက်ကင်တိုက်ပွဲပေါ်ဆောင်ဖို့ဆုံးဖြတ်လိုက်ရတဲ့အကြောင်းကိုအခုလိုစကလုံးနဲ့ပြောဆိုခဲ့တာတွေ့ရပါတယ်သူကတကယ်လို့အခုချိန်မတိုက်ရင်လဲနောက်တစ်ချိန်တော့မလွဲမသွေတိုက်ရမှာပဲအဲ့ဒီမလွဲမသွေအချိန်နေအချိန်ခါကိုစောင့်နေမဲ့တူတူအခုချိန်အခါကတိုက်ဖို့ကောင်းဆုံးလို့ကျွန်တော်တို့ဆုံးဖြတ်ပြီးထုတ်ပြန်ကြေညာရချင်းဖြစ်တယ်လို့ဆိုထားတာပါ။ဘာကြောင့်အခုချိန်ဟာတိုက်ခိုက်ဖို့အကောင်းဆုံးဖြစ်ရတာလဲဆိုတာကိုတစ်ချိန်ကြာရင်စက်ကောင်စီနဲ့တက်ရမယ်သဘောမျိုးလဲအတိတ်ပဲတက်ရောက်တယ်လို့ဝန်ပြင်းနေရဲ့နေမည်ဆိုးမိုးမှုတွေအတွက်ဒီနေမည်ထဲမှာလက်နက်ကင်ဆိုးမိုးလာနိုင်တဲ့အခြားသောဒေလက်နက်ကင်အဖွဲ့နဲ့မဆိုဖြစ်နိုင်ခြေရှိတဲ့တိုက်ပွဲတွေကိုရည်ရွယ်ပြောဆိုတာလဲဖြစ်ကောင်းဖြစ်နိုင်ပါတယ်။မကြာခင်လပိုင်းအတွင်းကဖြစ်ပွားခဲ့တဲ့ရှားမြောက်ဒေသရဲ့နေမည်သိမ်းတိုက်ပွဲတွေမှာဒီအခြေအနေနဲ့အလားတရံတူတဲ့အနေထားတွေလည်းတွေ့ခဲ့ရတာကြောင့်ဖြစ်ကောင်းဖြစ်နိုင်ပါတယ်။တမိုင်းကြောင့်အရလူမျိုးစုနေထိုင်မှုရကချင်လူမျိုးစုတွေနေမြေဒေသအချို့ကို1320ရင်းမှာခြားတိုင်းသားလက်နက်ကိုင်အဖွဲ့တွေကသိမ်းယူခဲ့ပြီးအုပ်ချုပ်ရေးထူထောင်တာတွေရှိခဲ့တယ်လို့ရှမ်းလူမျိုးစုတွေရဲ့ဒေသအချို့ကိုလည်းအခြားလက်နက်ကိုင်အဖွဲ့တွေကသိမ်းယူခဲ့ပြီးအုပ်ချုပ်ရေးထူထောင်ခဲ့တာကိုအဆိုပါဆက်စင်ပြီးနောက်မှာမြင်တွေ့ခဲ့ရတာပါ။ဒီအခြေအနေတွေဒီလိုဖြစ်နိုင်ခြေလမ်းကြောင်းတွေအပေါ်မူတည်ပြီးမွန်ပြည်သက်ပါတီခွဲထွက်အဖွဲ့ကစစ်ကောင်စီရဲ့တပ်စခန်းတွေကိုသိမ်း
ูพูซาตินไตคายามะกะยินปีเนะซอนมุนปีเนะเนเนเมอสะกะมุนลูมิวรีณีทายจาเรโกเบงจี้ยั่วกูไตคายพูซ้องเผ็ดเคราผิดกองผิดปาไลเมสะกองซีเผ็ดกะร่อเคเอ็นยูเนะอฉากะยินเล่เนะไกဖွဲ့ငယ်တချို့နဲ့လက်ရှိရင်ဆိုင်တိုက်ခိုက်နေရတဲ့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာမွန်ပြည်တပ်ပါတီခွဲထွက်ဖွဲ့ကစစ်မျက်နှာအသက်ဖော်ဆောင်လာမှာကိုဘယ်နည်းနဲ့မှလိုလားမှာမဟုတ်ပါဘူးဒီအကြောင်းတွေကြောင့်စတင်ပြီးစစ်ပွဲဖြစ်လာတာနဲ့တိုက်ပွဲဖြစ်ပွားတဲ့ကျေးရွာနဲ့အနီးတဝက်ကကျေးရွာတွေကိုရည်ရွယ်ချက်ရှိရှိနဲ့လက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ပြီးမိလောင်ပျက်စီးအောင်လှုပ်ဆောင်နေလို့ကောက်ချက်ချနိုင်ပါတယ်လက်နက်ကင်တိုက်ပွဲတွေရဲ့အရင်နှီးကမြို့တွေကျေးရွာတွေမိလောင်ပျက်စီးစေတာပဲဆိုတော့မဆက်စကားကိုဒေသခံလူထုတွေးမြင်လာဖို့ရည်ရွယ်လှုပ်ဆောင်ပုံရပါတယ်ဒီကျေးရွာတွေကလူထုအနေနဲ့လက်နက်ကင်မြို့သိမ်းရွာသိမ်းတိုက်ပွဲတွေအပေါ်ဘယ်လိုသဘောထားမလဲလိုအပ်ချက်အရနေမြေသိမ်းဖို့လှုပ်ဆောင်ရမှာမြို့တွေတွေကိုတိုက်ခိုက်မှရမယ်ဆိုတော့အယူအဆကိုထောက်ခံမလားသို့မဟုတ်စန့်ကျင်ကြမလားဆိုတာတော့ကောက်ချက်ချဖို့စိုးသေးတဲ့အနေအထားလေးဖြစ်ပါရဲ့ရှင်